ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါပင်လို့ admit ပြီမထက်ထက်အကောင့်ကမေးထားတာဆရာကြီးဟုတ်ပြီသမီးဆရာကြီးရှင်တဲ့အမျိုးသားရဲ့ကြောပေါ်ကိုတဲ့ကြောနော်ဆရာကြီးကြောဟုတ်ဆက်တလွာနေတဲ့တန်တုပ်ပြုတ်ကြတာတဲ့ဟဲကြောက်ကနှစ်ကုံစလုံးနဲ့မကောင်းတော်ဘူးလို့ဆရာဝန်ကပြောပါတယ်တဲ့ဟဲအဲ့ဒါလေသမီးတို့ကလေဟုတ်ကောတီချာသူပြောရင်ဆရာတို့ကအသေးသေးဆရာတာပါနော်ဟုတ်ဥမာတန်ထုတ်စားတယ်လည်းမသားနဲ့လည်းမသားနဲ့ထုတ်ထားတဲ့တန်ထုတ်လာဒါမှမဟုတ်တန်ထုတ်ချောင်းကြီးလာပြုတ်ကြဝင်ကြနေရဆို့ဆို့ထင်တယ်ဆို့ဆို့လားဆို့ဆိုတန်ချောင်းပေါ့ဟာတန်ချောင်းဘယ်လိုလာပါပြုတ်ကြတာဆက်တလွာတဲ့မလီသမီးဒီလိုပြောမှာနော်အစိုးရရဲ့အကောင်ပြောတယ်နော်ဟာကန်ကောင်းနေပြီခေါင်းသားဆိုရင်မတွေ့ရဲစရာဟာငွေတွေတစ်တည်းဆိုရင်တပါတဲ့အသက်ပါပါသွားတာအခုကြောကုန်မှုလို့ကြောကုန်နေဖြစ်တာနော်ဒါကတော့သမီးဝေဒနာဖြစ်လာရင်စိတ်မပြည့်နဲ့ဟုတ်ကွာမှာပဲနော်ဟုတ်ကွာမှာဆိုတော့ကျောကုန်းထိပ်ပြီးဆိုရင်အဆုပ်အားနေသွားတာပဲဟုတ်အဲ့အဆုပ်အားနေသွားတဲ့ဆိုတော့အကြောင်းနှစ်ခုရှိမယ်အဆုပ်ကိုတည့်ရထိရင်ထိမယ်မထိရင်အဆုပ်ဝန်းကျင်ကအတွင်းကလီစာတွေပေါ့နော်အဲ့ဒါတွေရောက်မလို့အဆုပ်အားနေတာအဲ့ဒါတော့သမီးအကောင်းဆုံးလေ့ကျင့်ကတော့လေအားရင်တနားကြီးတစ်ခါတော့မမတ်ကြီးထိုင်ခါဆန်တာခါဆန်တာဟုတ်မမတ်ဆိုတော့နောက်ကလထိုင်းလို့ဟာမျိုးမထိုင်ပြီးခါဆန်းတော့အားမဆိုင်ရတော့နော်ကပ်ပြီးထိုင်တာပြီးရင်အသေးချာနှာခေါင်းအရှူသွင်းဝါးဝါးရှူသွင်းပါးစပ်ကပြန်ထုတ်ရှူတဲ့ခါမှာတကယ်ကိုရှူပြောင်းမော့သွားအောင်အဲ့ခါမှာလေးဆွဲဆုညှစ်ထုတ်တို့လူတွေကြောင့်မလို့အဲ့ဒါအနေနဲ့ကိုဒါတက်တာမှသေချာပါတယ်ဒါရဲ့ဟာကြောင့်မလို့လေမစိုးရင်ငွေကုန်နေဆိုစကားကြောက်မှာနော်ဟာလေကိုအစုံလွှဲလိုက်လဲငွေကုန်တက်တာတော့ပါလိမ့်မယ်ကျွန်ရှူပေးပါသူကလေကြောက်ကန်နှစ်ခုစလုံးနဲ့မကောင်းဘူးလို့တဲ့ဆရာဝန်ကပြောတယ်တဲ့ကျမတို့ကတဲ့မခွဲစိတ်ချင်ပါဘူးတဲ့မြန်မာတိုင်းရင်းစေးကိုပဲတဲ့တောက်စီချင်ပါတယ်တဲ့အဲ့ဒါနဲ့သူ့ယောက်ျားကိုမေးကြည့်တော့သူကစောက်လို့ရေးလို့တာပေါ့နော်စောက်လို့ရေးလို့ရင်းနေပေါ့အသက်33နှစ်တဲ့တကယ်အရွယ်ကောင်းနေနော်ဟာဟုတ်ပြီအားမငယ်နဲ့သားဟာဟိုတကယ်လို့ဟိုကလိုအပ်လို့ခွဲစိတ်တယ်ဆိုတော့ဆရာခွဲစိတ်ပါလို့အတင်းမတိုက်တွန်းလို့ပါဘူးဟုတ်မခွဲပါနဲ့လို့လည်းမတားလို့ပါဘူးဟုတ်ဒါမိသားစုတိုင်ပင်ပြီးဆောင်ရမယ့်ကိစ္စပါဟုတ်ဆရာဘက်ကတော့ဆရာအဲ့လိုဖြစ်လာလို့ရှိရင်ဒါအစာအာဟာရအစားကိုပြောမယ်ဟုတ်အစာလိမ့်မှုပြောမယ်ပြောမယ်ဟုတ်ဆောင်ရံဆောင်ရံပြောမယ်အခုသားကိုအမှတ်တရပြောတာဒါမှတ်မိမယ်ဆိုတော့ထပ်ပြောမယ်ကြောက်ဖြူသည်နဲ့ဖရေသည်ဟုတ်ဒါစာဖြစ်စားပါနော်နောက်တစ်ခါဆလိအရက်ကွန်းစလေးအရက်ကောနော်ဒါဟာအဲ့ဒါသားရဲ့ကြောက်ကကိုတက်ရရောတဝဲတင်နေထားမလို့စလေးအရက်ကောမကွန်းမကင်းခဲ့ရင်ကြောက်အောင်ကြိုးစားပါအထူးသဖြင့်တမျိုးစီရတစ်ခုမှမကောင်းဘူးနော်ဟာစလေးကလည်းစလေးမျိုးစုံရှိတာဟုတ်ဟာတချို့ဆိုစလေးထဲမှာကိုနော်မူရစ်စတဲ့တော့စိတ်ဆွဲဆွဲလန်းစတဲ့တော့ပစ္စည်းတွေပါတယ်လို့ကြားသိရတယ်ဟုတ်တယ်ဟုတ်တယ်ဟာကွန်းကြတော့ပိုဆိုးတယ်ကွန်းကြတော့နော်နာမည်တွေတော့တတ်ထားတာရှိတယ်45တို့92တို့100တို့မေတော်ကြီးတို့စစ်ကနေတို့စသည်ဖြစ်ပါတော့ဒါတွေဟာကျမ်းမာနေသူအတွက်တော့ကောင်းပြီမယ်လို့တားလို့ကြောက်ကအားနေသူအတွက်ကတော့အဲ့လိုအစာတွေကိုရှောင်ပေးပါလို့ပြောချင်ပါတယ်နော်ဟုတ်ဒါပေမဲ့ဘာလို့ရမလဲဆိုတော့ပြောရတဲ့ကြောက်ဖြူသည်တန်တန်ဖရေသည်တန်တန်စားပါရေကိုအနည်းဆုံးတစ်လီတာမှာ3လီတာနဲ့4လီတာလောက်ရေသံမှု3ဘလင်းနဲ့4ဘလင်းလောက်ဟုတ်အဲ့လိုတောက်ပေးလို့ရှိရင်ဒါတိတဲ့တတမှာပါဒါရအာမငယ်နဲ့လွယ်အားပေးခြင်းပါတယ်နော်ဒါပေမဲ့ကြောက်ကတ်ဆိုတာကတော့အမျိုးသားဖြစ်ဖြစ်အမျိုးသူဖြစ်ကြောက်ကတ်ကတော့အရေးကြီးတဲ့အစိတ်ပိုင်းတစ်ခုပဲဟုတ်ဘာကြောင့်လဲဆိုရင်လာသမျှသွေးကိုသူကတတ်ရှင်တတ်ဆင်ပေးတယ်ဟုတ်ပြီးတော့မှအညစ်အကြေးကိုစီးဖြစ်နေနှင်ထုတ်ပေးတာဟုတ်အဲသူတတ်ဆင်တဲ့ကိရိယာဆိုတော့ဒီကိရိယာအားနေသွားတယ်ဆိုတော့စီးနေလာရင်ဒါကြိုသိတာချောင်းလေးတွေပေါ်လာတတ်တယ်ဟုတ်ကြည့်ုံလေးတွေရောင်လာတတ်တယ်ဘေးလူကပြောမယ်ကိုဟိုတော့မသိတာဘူးဟာမျက်နှာတွေအံ့နေတယ်အစ်နေတယ်ဟာနော်ဒါဟိုဖောချင်းရဲ့အတိတ်ပဲဖွင့်ဆိုချက်လေးဒီမျိုးတွေပေါ့အံ့နေတယ်အစ်နေတယ်ဆိုတော့အဲ့ဒါမစိုးရိမ်နဲ့နော်အဲ့ဒီအတွက်ကအကောင်းဆုံးဓာတ်စာတစ်ခုပြောမယ်နော်ခုနကကြောက်ဖြုံသူနဲ့ဖေးသည်ပြောပြီးပြီနော်အခုဖောလာခဲ့အံ့လာခဲ့အဲ့လာခဲ့ကနဖောရွက်ဆိုတိတ်ကောင်းတယ်ဟာကစွန်းရက်လိုပဲတချို့ဆိုရင်ရှေးလူကြီးများဆိုရင်နေ့စဉ်အာဟာရအဖြစ်တစ်ပတ်ကို
3ချိန်လောက်စားကိုစားတယ်စားကိုစားဟုတ်ဟုတ်အခုကြတော့ကနဟောစားတယ်ချူတိတော့မသိမြင်တော့မမြင်ဘူးဟာမြို့မှာနေရတဲ့သူတွေကလေဒါမဲ့ဈေးတွေမှာတော့ဆရာတို့တွေဒီလိုပြောတာပြတာများတာတော့တင်တင်ရောင်းကြတယ်တင်တင်ပြီးရောင်းကြတယ်ကနဟောလေဟာဟိုမရရင်လည်းပဲအဲ့လိုကုံစိမ့်တဲ့ကိုမှားရပါလေဒါပေါ်ပေါ်လောလောပစ္စည်းပါနေဒီမှာအလကားခုလို့ရတာပါဟာအဲ့တော့အဲ့ကနဖော်လေးကိုစားပြပါလို့ဆရာအကြံပေးနေတယ်ဟာကြောက်ဖြုံသည်ဖရဲသည်ကနဖော်ကနဖော်ဟာဆရာသူ့အတွက်ဆရာကလည်းလိန်စေပေးမယ်လို့အဲ့ဒါပဲလေဟာကနဖော်ထောင်းလိန်တာလိန်စေပဲဟာဟုတ်ကဲ့တောက်လို့ရတယ်လိန်လို့ရတယ်ဟာတကယ်ပြောပါဆိုရင်အဲ့ကနဖော်ခုနတော့ကထောင်းနဲ့ညှိလိုက်ကြမှာလားညှိလိုက်တယ်ဟာအရေးထွက်သွားပြီဟာလက်ထဲမှာဗာကြံနေခဲ့လေဖတ်ကြည့်ကြတာအမအချောက်ပေါ့အချောက်ပေါ့ဟာအဲ့ဒါရှူလေးတိုင်းဟာရှူရင်ကနဖော်ကဟာကနဖော်အနံ့လေးရတယ်အနံ့တင်းတယ်ဟာတင်းတယ်ဟုတ်ဟာအချောက်ဦးရင်တို့လို့စိတ်ရှူစိတ်မနာပါဘူးဟာကနဖော်သူ့တတိကမွေးတယ်လေဟုတ်ကဲ့ဆရာကြီးဟာဒီတို့ဆရာများတို့ရင်ကနဖော်ပါရဆက်အထူးထမင်းမိန်တာဟုတ်ကဲ့ဆရာကြီးအရသာလေးလေခါတက်တက်လေးတက်တက်လေးပဲဟာခါတက်တက်လေးပဲဟာနန်းလေးတဲ့မှုတီတီလေးဟုတ်ကဲ့ဆရာကြီးဟုတ်ပြီဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဟုတ်ပြီဗျာမိကုန်းမေးသူရောဖြေချသူရောအားလုံးအားလုံးသက်ဆိုင်သူရေစာဝနာကင်းဘုရားရှင်ကြပါစီလေးလို့ဆရာရမေတ္တာပို့တာပါနော်ဟုတ်ကဲ့ပါဆရာကြီးပြည့်တဲ့ဆုနဲ့ပြည့်ပါစေ